အားလုံးမင်္ဂလာပါကျွန်တော်ကတော့တက်ကကြကဆွဲပါဆန်းဆောင်နေပြီးခဲ့တဲ့ Galaxy Unpack event မှာဒီ Galaxy 45 phone တွေပြင်ဒီဆန်းဆောင် Galaxy Tab S9 series tablet တွေကိုမိတ်ဆက်သွားတယ်အခုလည်းဆန်းဆောင်နေကျွန်တော်ကိုဒီ Galaxy Tab S9 Ultra 5G ဒီ tablet ကိုကျွန်တော် Amazon လို့ဆိုလာပေးထားတယ်ဆိုတော့ကျွန်တော်ဒီ Galaxy Tab S9 Ultra 5G tablet ကို Amazon လုပ်ခင်မှာဒီကောင်ဘူးပုံစံလေးကိုယဉ်ကြည့်အောင်ဒီဘူးကဗျာကျွန်တော်မျိုးတည်းမြဒီ tablet ဘူးတွေထဲမှာတော်လေးကိုပါတယ်လုံးဝဗျာတကယ်ပပလေးကျင်းလေးပေါပြောနိုင်တာကဒီလောက်ပါနေတော့လုံးဝခြားခြားတော့ပါမှာမဟုတ်ဘူးဒါမဲ့ကျွန်တော်ထင်လို့ဆို cable တောင်ပါပါမလားမသိဘူးဒီလိုမျိုးဘူးတွေပါလာတာကိုကျွန်တော်တော်လေးသဘောကျတယ်အထူးသဖြင့်ဒီဖုန်းတွေဒီ laptop တွေမှာဘူးပါတာကတော်လေးကိုကန်ရပါရအဆင်ပြေတယ်ပြီးတော့ကျွန်တော်ဒီကောင်ကိုတင်ထားမယ်ဆိုလဲဒီကောင်ကနေရာတွေမပုတ်ဘူးဒါမဲ့ဗျာတခုရှိတာပေါ့ဒီလိုမျိုးဘူးတွေပါအောင်လုပ်တယ်ဆိုတာကကျွန်တော်ဒီခြားခြားဖြုတ်ချင်လို့ထက်ကုမ္ပဏီရဲ့ပြောတဲ့အတိုင်းဆိုရင်ဒီကောင်ကတဘာပေါင်းချင်းကိုပို့ထိနိုင်ဖို့ဒီ packaging material တွေကို short ချဖို့အထူးသဖြင့်ဗျာဒီ plastic သုံးတာကို short ဖို့ဒါမဲ့ Galaxy Tab S9 Ultra ရဲ့ဘူးကအကုန်လုံးက plastic wrap လုပ်ထားပြီးတာဆိုတော့ဟိုဘူးကို weight short လိုက်တာတော့ဟုတ်တယ်ဒီ paper weight ကတော့ရော့သွားတယ်ဒါပေမဲ့ plastic ကြီးပတ်ထားတာတော့တိတ်တော့သဘောမကျဘူးပြောမယ်ဆိုရင် plastic မပတ်ဖဲနဲ့ဒီ paper ဘူးတက်လေးနဲ့လုပ်လို့ရရင်တော်လေးကိုအဆင်ပြေလိုက်မယ်ခုကြတော့ဗျာကျွန်တော်ကတဘာပေါင်းညွန်ထိနေဖို့ဆိုပြီးတော့ဘူးကိုပါလိုက်တယ်ခြားခြားလေးဖြုတ်လိုက်တယ်ဒါပေမဲ့တစ်ဖက်မှာကျတော့ဒီဘူးကြီးကို plastic တွေနဲ့အုပ်ထားတော့တမျိုးတော့တမျိုးပဲပြီးတော့ဒီဘူးမှာကျွန်တော်ရမယ့်ဒီ tablet ကို space တွေနည်းနည်းရေးထားတယ်ခုမြင်နေရတဲ့အတိုင်းဒီကောင်ရောင်က graphite အရောင်ဆိုတော့ဒီကောင်ကအမဲအောင်ဗျာကျွန်တော်ဒီ silver color တော့မဟုတ်ဘူးပြီးတော့ဒီကောင်ရဲ့ RAM က 12GB ပြီးတော့ storage က 256GB ရမယ်ဒါမြန်မာနိုင်ငံမှာရောင်းတဲ့ space ကတော့လုံးဝဒါ standard ပဲဒီ RAM 12GB 256GB version ကို4သိန်းအောင်ဖြစ်တယ်46သိန်း19000နဲ့ရောင်းရမယ်တခြားနိုင်ငံတွေမှာတော့ဗျာဒီ Galaxy Tab S9 Ultra ကိုဝယ်မယ်ဆိုရင် storage ကို2ဆတိုးပေးတာမျိုးရှိတယ်ဒါပေမဲ့မြန်မာနိုင်ငံမှာကျတော့ pre-order မှာမယ်ဆိုရင်ဒီကောင်က4သိန်းခွဲတန်ဒီ keyboard cover ကိုလက်ဆောင်ပေးမယ်ဒီကောင် tablet တွေထဲမှာအကောင်းဆုံးဆိုတော့ဗျာဘလောက်ကောင်းလဲဆိုတော့ကျွန်တော် unboxing စလုပ်ကြည့်မယ်ဆိုတော့ unboxing လုပ်ဖို့အတွက်ကျွန်တော်မှဒီမှာဓာတ်လေးရှိပြီဒီကောင်ကိုကျွန်တော်ဇွဲအောင်မှာတင်ပြီးတော့မဖောက်တော့ဘူးဘာလို့ဆိုတော့ဇွဲအောင်မှာတင်ဖောက်တာနည်းနည်းလေးတော့ဟို normal ဖြစ်လာပြီဆိုတော့ဒီကောင်ကိုနည်းနည်းလေးထူးခြားအောင်ကျွန်တော်ဒီလက်နဲ့ပဲဒါလေးဖောက်ကိုင်းဖောက်ကြည့်မယ် okay ရပြီကျွန်တော်ပြောချင်တာဒီကောင်ဗျာဒီမှာဘူးကိုပါလိုက်ပြီးတော့ plastic ကြီးကလိုပြီးဓာတ်ကြီးတွေရှိနေရကြီးဗျာတော်တော်ကို waste ဖြစ်တယ်ဘယ်လိုပြောမလဲ paper ပူးတက်ကတော့လုံးသိပြီလို့တော့ကျွန်တော်ထင်တယ် okay ဆိုတော့ဒါ plastic မပါတော့တဲ့ဒီကောင်ရဲ့ဘူးอ่ะကျွန်တော် tablet ကိုတော့မြင်နေရပြီဘူးကုန်ခဏဒီမှာထားလိုက်မယ်အင်းတော့ကျွန်တော်ဒီ paper bag လေးနဲ့ဒီ Galaxy Tab S9 Ultra tablet ကိုမြင်ရတယ်လုံးဝ tablet ကဗျာဒီဘူးကုန်အပြည့်ထည့်ထားတာတော်လေးကိုမိုက်တယ်ဟုတ် okay ဒါက Samsung Galaxy Tab S9 Ultra tablet ပါ okay ပါတော့တော်လေးပါတယ်ဒါပေမဲ့ကျွန်တော်ဒီ paper bag လေးကိုမဖွင့်နေပဲနဲ့အတိုင်းထားလိုက်အောင်မယ်ဒီနောက်ကမီးလေးတွေတော့မှိတ်သွားပြီဘာလို့ဆိုတော့မီးကပြတ်သွားပြီဒါပေမဲ့ကျွန်တော်ဒီ unboxing လေးကိုဆက်ပြီးတော့ပြောမယ်အနောက်မှာဆိုရင်ဒီကောင်ကဗျာ S1 ကိုကတ်တဲ့နေရာလေးကိုပြထားပြီးရယ်ဆိုတော့ဒီ tablet ကိုခဏထားပြီးတော့ကျွန်တော်ဘူးမှာပါလဲဆိုတော့ကြည့်ကြမယ်ပြီးတော့ဒီဘူးရဲ့အောက်ခြေမှာဆိုရင်ဒီကောင်ရဲ့ S pen ရယ်ပြီးတော့ဒီစားစာတွေနေပါမယ်ဆန်းဆောင် cable အောင်လုံးဝမထည့်ပြီးတော့လာတော့မသိဘူးခြားခြားတော့မပါလာဘူး cable ကတော့အခုမြင်နေရတော့မပါဘူးဒီကောင်လေးအောက်မှာပါမလားတော့မသိဘူးကျွန်တော်ပြီးမှတစ်ချက်ကြည့်ကြည့်မယ်ဒီ S pen ကတော်တော်လေးကိုမိုက်လာတယ်ဒီနှစ် S pen က IP68 water resistant ဖြစ်လာပြီပြီးတော့ကန်းကလည်းပို့ပြီးတော့အဆင်ပိုပြေးလာတယ်ဘာဖြစ် Galaxy Tab S9 Ultra series တွေရောပြီးတော့ Galaxy Tab S9 series အကုန်လုံးကဒီကောင်ကပန်ထဲဖို့ slot မပါဘူးအရင်လဲပါတယ်ဆိုတော့ S pen ကိုလိုမျိုးတီးတန့်လေးထည့်ထားပေးတယ်ဒီကောင်က tablet ရဲ့အနောက်မှာတွားကတ်ရမယ်ကျွန်တော်ခုနပြထားတဲ့ပုံစံမျိုး okay ဆိုတော့ဒီကောင်မှာ cable ပါလားပါလားဆိုတော့ကျွန်တော်တစ်ချက်ကြည့်ကြမယ်ဒီမှာသူ့ဘူးလေးတစ်ခုပါတယ်အော်ဒီကောင်က cable ကိုလိုမျိုးထည့်ထားပေးတာပြီးမှကျွန်တော်ဖွင့်ကြည့်မယ်ပြီးတော့ဒီကောင်ကထုံးစံတိုင်း branding information တွေပါမယ်ပြီးတော့မြန်မာနိုင်ငံမှာရောင်းတဲ့ Galaxy Tab S9 Ultra က 5G မျိုးစားဆိုတော့ဒီကောင်က SIM card ထည့်လို့ရတယ်ဒီမှာ SIM ejector pin လေးပါလာတယ်ကျွန်တော်တော့မရှိတော့ဘူးခုနကျွန်တော် cable ဘူးလေးကိုတစ်ချက်ဖွင့်ကြည့်မယ် okay ဆိုတော့ဒီကောင် Samsung ရဲ့ USB-C ကြိုးလို့တော့ထင်တာပဲကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ်ဟုတ်တယ်ဒီကောင်က USB C to C cable နဲ့လာတယ်
ဒီကောင်ပြန်အားသွင်းမယ်ဆိုတော့ဒီကောင်45 watt charging ကို support လုပ်တယ်ဒါပေမဲ့ကျွန်တော်တိလောက်ဆိုရင် Samsung က Galaxy Tab S9 Ultra pre-order မှာမယ်ဆိုတော့ဒီကောင် keyboard cover ပဲပေးတာဒီ charger တော့မပေးသေးဘူးထင်တယ်ဆိုတော့ဒီ charger ကိုတော့ကျွန်တော်သီးသန့်ဝယ်ရဖို့တော့များမယ်ဒါမှမဟုတ်ကို့မှာတခြား USB-C PD charger ရှိရဆိုရင်အဲ့ကောင်နဲ့အားသွင်းလို့ရလိမ့်မယ်ကျွန်တော်တို့ဒီ tablet တွေမှာ charger ဖြုတ်တာတော့တိတ်တော့မကြိုက်ဘူး Apple တောင်ဗျာ iPad တွေမှာအနည်းဆုံး20 watt charger ထည့်ပေးထားတယ်။ဘာဖြစ်ဒီကောင် USB-C to C cable ကျွန်တော်ဒီကောင်သုံးဖို့မလိုဘူးဆိုတော့ဖွင့်တော့မဖွင့်တော့ဘူးဒီ line ပဲထားလိုက်မယ်။နောက်ထပ်တော်လေးကိုမိုက်တယ်။ Okay ကျွန်တော်အခုဒီ lighting တွေကကျွန်တော် battery နဲ့ run နေရဆိုတော့အချိန်တိတ်တော့မရဘူးဆိုတော့ဒီ tablet ကိုအရင်ဖွင့်ကြည့်လိုက်တော့မယ်။ဒီ paper bag ကိုကျွန်တော်ဒီဖွင့်လို့တော့လွယ်ပါတယ်ရတယ်။ Okay Okay တောင်းမြိုင် Okay ဒါ Samsung Galaxy Tab S9 Ultra tablet ပါနည်းတော့မဟုတ် banana for scale တော့မရှိတော့ကျွန်တော်မျက်နှာနဲ့ပဲ scale လိုက်ပါတယ်ဒီမှာပါပြီးတော့ဒီအနောက်မှာ S pen ထားတဲ့နေရာကိုကျွန်တော်ဒီ S pen လေးကတ်လိုက်လို့ရတယ်ပြုတ်တော့မကြောက်ဟဲ့လုံးဝပြုံးကြောက်ဟာတကယ်ပြုံးကြဘူးအဲ့ဒါမိုက်တယ် Okay ဆိုတော့ဒီကောင်အရှိရကနေမြင်ရတဲ့ဟာပါဘေးပေါက်တွေတော်တော်လေးကိုပါတယ်ပြီးတော့ဒီကောင်မှာ notch လေးပေါ့ဒီ selfie camera အတွက်ကို notch လုပ်ပေးထားတယ်ဒီကောင် camera ကဒီကောင်8 megapixel main ရယ်ပြီးတော့5 megapixel ultra wide ရလားမသိဘူးနှစ်ခုပါတယ်ဆိုတော့ဒီကောင်လေးကိုကျွန်တော် set ခဏလုပ်ကြည့်လိုက်မယ်ကျွန်တော်ဒီ set လုပ်နေတော့ Galaxy Tab S9 Ultra Express လေးကိုနည်းနည်းပြောချင်တယ်ဒီကောင်က screen size ကိုဒီကောင် 14.6 inch ရှိတဲ့ဒီ Quad HD Plus Super AMOLED display ကိုသုံးမိထားတယ်ဒါ Samsung display ဖြစ်နေတော့အရန်ကိုမိုက်လိုက်မယ်ပြီးတော့ဒီကောင်ရဲ့ refresh rate ကလည်း 120Hz ကို support လုပ်ပေးနိုင်တယ်ပြီးတော့ဒီကောင်ရဲ့ performance ပိုင်းကလည်းကျွန်တော်ခုနပြောလိုမျိုး RAM 12GB storage 256GB ကိုမှဒီကောင်က Qualcomm ရဲ့ Snapdragon 8gen 2 Galaxy ကိုသုံးမိထားတယ်ဆိုတော့ဒီကောင်ရဲ့ performance ပိုင်းမှာတော့အရန်ကိုကောင်းလိုက်မယ်ဒီ 14.6 ဆိုတဲ့ဒီ screen size ကြီးကတော့တော်လေးကိုကြီးတယ်ပြောမယ်ဆိုရင်ကျွန်တော် daily တုံးနေတဲ့ဒီ MacBook Air မှာ 13.4 inch size ပဲရှိတယ်အဲ့ကောင်နဲ့ဒီကောင်တလက်မလောက်ကို screen size ကပိုကြီးနေတယ်ဒီမှာကျွန်တော်ကြိုက်တာတစ်ခုပေါ့ဒီကောင်ရဲ့ screen aspect ratio က 16:10 ဆိုတော့ဒီကောင်ကဗျာကျွန်တော်ဒီအလုပ်လုပ်တဲ့ချိန်တွေဒါမှမဟုတ်ဒီရုပ်ရှင်ကြည့်တဲ့ချိန်တွေမှာပို့ပြီးတော့အဆင်ပြေတယ်တခြားဒီ 3:2 တို့ဒီတခြား 4:3 တို့အဲ့လို tablet ratio တွေနဲ့ရှင်ဒီကောင်တော်လေးကိုပို့ပြီးတော့အလုပ်ကောင်းတယ်အဆင်ပိုပြေတယ်ပြီးတော့ battery ဘိုင်းနဲ့ဆိုလဲဒီကောင်1200 mAh battery ကိုထည့်ထားပေးတယ်ဆိုတော့ဒီကောင်ကဗျာတုံးလို့တော့တော်လေးကိုခံမဲ့သဘောရှိတယ်ဒါတော့ကျွန်တော်စမ်းပြီးသုံးကြည့်ရအောင်မယ်ဒီကောင် charging က45 watt ဆိုပေမဲ့ဒီလို battery capacity ရမ်းများတော့ကျွန်တော်ထင်တာအားသွင်းမှဆိုရင်ဒီကောင်2နာရီလောက်ကိုချိန်ပေးရလောက်တယ်ပြီးတော့ဒီ Galaxy Tab S9 Ultra အခုမြင်ရတဲ့အတိုင်းအရန်ကိုပါတယ်ဒီကောင်အထူက 5.5mm ပဲရှိတယ်ဒါကလက်ရှိ tablet တွေထဲမှာဒီကောင်အပါဆုံးထဲမှာပါတယ်ပြီးတော့ဒီကောင်မှာ back camera ကိုလည်းနည်းနည်း upgrade လုပ်ပေးထားတယ်ဒီကောင်က12 megapixel main camera ရယ်ပြီးတော့8 megapixel ဒီ ultra wide camera ရယ်ကိုထည့်ထားပေးတယ်ဆိုတော့ဒီကောင်ကဗျာကျွန်တော်တို့ဒီပုံမှန်တခြား tablet တွေလိုမျိုး camera လုံးဝမကောင်းတာတော့မဟုတ်ဘူးဒီကောင်နဲ့ဓာတ်ပုံရိုက်မယ်ဆိုလဲရိုက်လို့အဆင်ပြေလိမ့်မယ်ဒါပေမဲ့ဗျာဒီ 14.6 inch tablet ကြီးကိုကင်ပြီးဓာတ်ပုံရိုက်မှာဗျာတော်တော်လေးကိုစားတယ်ဒီလိုကြီးဖြစ်နေပါဆိုတော့ကျွန်တော်ဒီ Samsung Galaxy Tab S9 ကိုတော့ဒီ unbox လုပ်ပြီးပါပြီဒီကောင် display ကအခုမြင်ရတဲ့အတိုင်းအရန်ကိုမိုက်တယ်ပြောမယ်ဆိုရင်ဒီတခြားဒီ laptop display ထက်ဒီကောင် display ကအများကြီးပိုတာတယ် Okay ဆိုတော့ဒီကောင်က Samsung Galaxy Tab S9 Ultra ရဲ့ unboxing မှာကျွန်တော်ရိုက်နေတော့မီးပြတ်သွားတဲ့အတွက်ကြောင့်ဒီ lighting နည်းနည်းလေးတော့အခက်အခဲရှိပါတယ်ဒါပေမဲ့ဒီ Galaxy Tab S9 Ultra ကိုကျွန်တော်ညှို့မိဖို့ကတော်လေးတော့ခက်တယ်ဘာကြောင့်လဲဆိုတော့ဗျာဒီကောင်က46သိန်း19000ဒီဈေးကိုပြန်တွက်မယ်ဆိုရင်ဗျာတကယ်ကိုကျွန်တော်ဒီ laptop မရှိသေးတဲ့လူဆိုရင်ကျွန်တော် laptop ပဲဝယ်ဖို့တော့ပို့ပြီးတော့ညှို့ပေးခြင်းတယ်ပို့လဲသုံးဝင်လိမ့်မယ်ဘာကြောင့်လဲဆိုတော့ဗျာဒီကောင်ကအရန် powerful ဖြစ်ပြီးတော့အရန်ကောင်းတာတော့ဟုတ်တယ်ဒါပေမဲ့ Android OS ကိုသုံးထားတော့တချို့ဘိုင်းနေမှာဗျာဒီကောင်က desk ကို support လုပ်တယ်ဆိုပေမဲ့တကယ်တမ်းဒီ full OS တခုပေါ့ဒီ laptop သုံးလို့ရတဲ့ feeling ကိုတော့ laptop မှာပဲရနိုင်မယ်ဆိုတော့ကို့မှာ laptop လည်းရှိရယ် desktop လည်းရှိရယ်တခြားဖုန်းလည်းအကောင့်ရှိရယ်အဲ့ဒါကိုမှဒီ tablet တစ်ခုထပ်လို့ခြင်းသေးရဆိုတော့ဒီ tablet ကမစိုးပါဘူးလုံးဝဗျာဒီမှာရှင်းလိုက်မယ်ဆိုရင်ဒီကောင် MacBook ထက်တောင်မှပိုပြီးတော့ size ကပိုကြီးသေးတယ်